မြန်မာတို့ channel ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမိယဇလားကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးသူရင်မေးကတ်မလို့ရေးသားထားတဲ့ဖွားမယ်စိန်နဲ့တဆေးလေးဇလားလေးကိုပရိသတ်ကြားနားဆင်ရမှာဖြစ်ပါတယ်အေးဝေးဖွားမှရှိလားဗျဟဲ့ဖိုးပိန်လာလာလာဝင်းလေးကောင်းလေးဖိုးပိန်ဆိုတဲ့အရက်ရှိရှိကောင်းလေးတယောက်ခြောက်ဝိုင်းနေစီဝင်လာခဲ့တယ်။ဒုံဝင်းကတော့ကုပစ်ပေါ်မှာမြေမဲတောင်နေခွာနေခဲ့တယ်။တမီးဖြစ်တဲ့နန်းကြံလေးကလည်းဒုံဝင်းနဲ့အတူတူကူညီပေးနေရှာတယ်။ဖိုးပိန်ချွေးရင်နဲ့ပါလားဟဲ့။ဘာတွေများအရေးကြီးနေရတော့။ဖွားရောအိမ်မှာမရှိဘူးလားအကြီး။နင့်ဖွားရွာအရှိပါခဏသွားတယ်။ဘာဖြစ်လို့လဲဟဲ့။ဟိုဗျာဆရာတော်ဖျားခေါ်ခိုင်းလိုက်လို့ပါ။ကျုပ်ပြဖွားရှိမယ်ထင်ပြီးအပြေးလာခဲ့ရတာအေးရဲ့ဒါဆိုဖိုးပိန်ကဖုန်းကြီးကြောင့်မှနေနေရလားဟုတ်တယ်အေးအမေကစာလေးပါလေးရေးတက်အောင်ဆိုပြီးဖုန်းကြီးကြောင့်ကိုပို့ထားလေမကြသေးပါဘူးဗျာဩအေးပါဟဲ့အေးကခုမှသိတာဒါနဲ့ဆရာတော်ဖျားဘာအေးတကြီးကိစ္စရှိလို့မင်းရဲ့အဖွားကိုခေါ်ခိုင်းရတာလဲကျောင်းမှာဧည့်သည်တွေရောက်နေတယ်ဗျာကြည့်ရတာသူတို့နဲ့ဖွားကိုပေးတွေ့ချင်နေတဲ့ပုံရတယ်။အေးဟဲဒါဆိုရင်လည်းဖိုးပိန်ကကျောင်းကိုပြင်းနေလိုက်။အေးမင်းဖွားကိုသွားပြောပေးမယ်။ဟုတ်ကဲ့ကြီးဒါဆိုကြောက်ပြင်းနေမယ်နော်။အေးအေးအေးဖိုးပိန်ပြန်သွားလေတော့ဖွားမယ်စင်ကိုဒုံဝဲသွားရှာရတယ်။ဖွားမယ်စင်ကိုတွေ့ရနဲ့။အမေဟေးဒီတိဘာလာလောက်တာတော့ညီဝ။စကားကောင်းနေတဲ့ဖွားမယ်စင်ကဒဝင်းရဲ့ခေါ်တန်းကြောင့်ပြန်မိလိုက်တယ်ဆရာတော်ဖျားအမေကိုသူ့ကြောင်းလာဖို့ဖိုးပိန်နဲ့ခေါ်ခိုင်းလိုက်တယ်အမေရဲ့အဲ့ဒါကျုပ်ကအမေသိအောင်လို့လာပြောပေးရလေဖိုးပိန်ကတော့ပြန်နှက်ခိုင်းလိုက်ပြီဩအေးအေးအေးဒါဆိုရင်လည်းအမေသွားလိုက်ပါမယ်အေးဟုတ်ကဲ့ဒါဆိုရင်ကျောက်ပြန်တော့မယ်နော်အမေဒဝင်းလည်းအိမ်ကိုပြန်သွားတယ်ဖွားမယ်စင်ကအသည့်မိတ်ဆွေတွေကိုနှုတ်ဆက်ပြီးဖုန်ကြီးကျောင်းစီကိုထွက်လာခဲ့တယ်ဖုန်ကြီးကျောင်းစီကိုရောက်တော့ဆရာတော်ဖျားနဲ့ဧည့်သည်တွေကိုဖွားမယ်စင်တွေ့လိုက်ရတယ်။ဧည့်သည်တွေကဖွားမယ်စင်ကိုစူးစမ်းတဲ့အောင်အကြည့်နဲ့ကြည့်နေတော့ဖွားမယ်စင်ကသူ့တို့ရဲ့အကြည့်ကိုဂရုမစိုက်ပဲဆရာတော်ဖျားကိုအရင်ဦးဆုံးကြောလိုက်လိမ့်တယ်။ပြီးတော့မှဆရာတော်ကဒကာမကြီးဒါဖုံဖုံရဲ့ဧည့်သည်တွေတင်မဖျားတပည့်တော်အလောတကြီးအခေါ်ပါလိုက်တာဘာအကြောင်းများရှိလို့ပါလဲဖျား။အကြောင်းကတော့ဒီရဒကာကြီးဥဖိုးကျွယ်တို့အရေးပါပဲဒကာမကြီးရဲ့ဒကာတို့ကိုလည်းဖုံဖုံပြောပြထားတယ်မှတ်လားအဲ့ဒီပြောပြထားတဲ့ဖွားမယ်စိန်ဆိုတာဟောရီကဒကာမကြီးပဲခွက်ဒါကြောင့်ဒကာတို့ရဲ့အခက်ခဲတွေကိုဒကာမကြီးနားလည်အောင်ပြောပြလိုက်ပါအောင်တင်မဗျာအသက်50ကျော်အရွယ်လူကြီးကဥဖိုးကျွယ်ကျန်တဲ့တယောက်ကတော့အသက်အားဖြင့်30ကျော်အရွယ်ရှိတဲ့အမျိုးသားတူပဲအဲ့ဒီလူငယ်ကလည်းဥဖုကျွေရဲ့တာဖြစ်ဟန်တူပါရဲ့ဥဖုကျွေကသူ့ရဲ့အခက်ခဲကိုမပြောခင်ဖွားမယ်စင်ကိုအထင်သေးတဲ့မျက်လုံးနဲ့တစ်ချက်ကြည့်လိုက်တယ်အဲ့ဒီအကြည့်ကိုဖွားမယ်စင်ကဂရုမစိုက်ပဲရင်းနှီးချင်းတစ်ခွက်ငှက်တောက်နေလိုက်တယ်ကျုပ်ကမြို့မှာစားတောက်ဆိုင်ဖွင့်ထားပါတယ်ကျုပ်ဆိုင်ကမြို့ကအရာရှိတွေအားပေးနေကြတဲ့ဆိုင်ကြီးတစ်ဆိုင်ပေါ့ဗျာအခုဖြစ်ရှိရမှာမောင်ရင်းရဲ့ကြော်ဝမှုအခက်ခဲများလားဒါဆိုရင်လည်းမောင်ကြီးရဲ့မြို့ကကကောင်းနေကိုပဲဖြစ်ရှင်းခိုင်းရမှာလေကွယ်မောင်ကြီးတယောက်နေရာများမှားရလာခဲ့သလားကွယ်ဖွားမယ်စင်ရဲ့စကားကြောင့်ဥဖိုးကျွေတို့တာဖာမျက်နှာပြတ်သွားကြတယ်ဖွားမယ်စင်ကတော့ရင်းနှီးအတောက်မပြတ်သလိုဆရာတော်ဖျားကလည်းကျင်းနဲ့အပြုံပြုံးနေလေဒကာကြီးတို့ကကျွတ်တို့ဒကာမကြီးကိုမှသွားပြီးစမ်းတော့ဦးကွယ်ကဲကဲဒကာမကြီးရဲ့လက်ကိုအက်ခဲ့ပြီဒကာမကြီးပဲစီစဉ်ပေးလိုက်ပါတော့တေးမဖျားဆရာတော်ဖျားအဲ့လိုပြောပြီးနေရာကနေထွက်သွားလေကျင်းရခဲ့တဲ့ဥဖုကျွယ်တို့တာအဖတော့တယောက်မျက်နှာတယောက်ကြည့်နေကြတဲ့အတွက်ကဲပြောမောင်ရင်မှာဘလို့အခက်ခဲတွေများရှိနေရတော့ဟုတ်ကဲ့ကျုပ်တို့လည်းမဖြစ်သားတဲ့အဆုံးလာခဲ့ရတာပါအခုကျုပ်တို့အသစ်ဖွေးနဲ့စားတောက်ဆိုင်မှာတရေရှိနေလို့ပါဗျပြောပါအောင်တရေကဘလို့တွေများဒုက္ခပေးလို့လဲအဲ့ဒီချိန်ဖွားမယ်စင်ရှိလားပြို့အရေးကြီးလို့ပါ။အော်ခေါ်တန်ကကျောင်းအပြင်ဘက်ကနေလာတာ
婆妹生来我靠当讲讲遍我这里的路人都要骗你的。讲遍我婆妹生脱开你的路人也按照干你要来的路人就把婆妹生对来下的。哎路人的嘛忙多呢忙翁来把的。嘿把骗家嘞。就多啊可以多的吧。蓝马就你嘞你没得他们的骗比我黑你了就多啊到都快要你家了。哎呀不要个是要下雨啊花子有要哪个家了吧。哪家哪家后是要过遍马路妈妈会插来。隔壁子啊没几杯奥马西的过遍给我靠到里的。婆妹生来露娜有记忆了露娜阿妙达王白国蓝的皮卡人哪家你的要那你用的下来。阿妈里阿天啊来勾起你的一家哪来的阿妈里里里。婆爷老板我表叫你留给别宝。这叫白天嘛哦你的。这叫白天我要你啊呀。阿们你公的别拿来的。露娜阿妙达确实里别没哦你的。露娜也玩白过怕没生啊都要人来提来比露娜的切塞几个。可以多少里说阿妈的哭哭娘留给家的啦。就都把阿妈妈们留给家宝呀。哎呀老弟家吧嘞。给他说那时候在大黑内他没有白马杀给家嘞。哎呀就都有多远没出书的没马一马呀。都啊就都别看你都一马他们一定可以让我就都来阿娜娜的杀给家的嘞。就跟他的老的妈说了黑那么杀给米无法耶。应该刚刚的爱你黑我杀给他呀。他说没出书的搞嘛。都把高曼来说了别来打呗。给吧嘞对呀把妹等一下我们好多怕孤单别来没。打呗没你给啥我的妈妹他来讲哦。怕孤单别没说了那里今天把别别啊。谁查吧这都都了多比也没啥毛怕耶。给也得快看呗。怕妹生啊也得快当你了忙多啊阿娘多看的。也怪要让怕妹生啊也怪我感觉没毛有手里的。哟高丽倒下来。看啥你的围在哪里好的人呢就如苗把到了没。倒倒也打倒来。花妹是没毛被他的油倒比马肉露娜也没那个不用拿给。比如就得到大卫阿哥就把妈妈骗到我家。哎你老表里了阿哥骗到我忙多了露宿把王大公家嘞。哎你看可以到你过尿个。花妹生我来欧气比西库家里的。大人大路来来票马是贵别也帮你给谁心里的。第一批过江上坡来进你的乌铺觉得大把一道按按你的。花妹生我来天津雷沙这里的泡泡会讲你。给爱的人说了明天来拿家我挂。毛多以罗拉西西没来帮他读。好给隔壁家。隔壁家爱的你过了毛多来是爱看你了。他说拿来找花花爱的人是多来我们。花妹生啊爱的人是在江上模式变了开了。我不觉得刚才你要么变态你的。给他说是刚才是这样宝贵。就让你给啥么表给花我就当面见马的呀。不他妈就是一天嘛花也变了我听得明白的。他就没看到吧。阿嫂啊露娜怕孤单别的命运我命的就这等的偏偏差别一道暗暗打开的。怕我来一道里离散密码的呀。要把人猫爷爷。露宿的话有一年我接不麻烦一天接的没有误会。后来啊阿在姐姐靠公公没接我就一天没接人家了个妈妈妈误会。给提到一切没睡呗猫爷表姐需要孤单表妹了猫爷。好给就皮卡迪了吧呀。我不觉得牛马那边是的特地啊都把塞那沙刀塞下来。牛哥哥不乐意啊是瑞哥我也穿不掉。不乐意啊是瑞呢不乐意给你的我不觉得把塞摸了没那么多位。哎你老觉得我的我不觉得牛送家的蓝马宝马是的千里的苦回来的。我们要表的带着超带速的是高的我不觉得给我们塞给我。我比那白马肉哎你千里对你马戏的特别牛心灵卡密三天少婆阿老的马路有开脑的。
但是就都阿老的妈的呀的要特别可以得该就叫了收妈下位的题。八卦没得叫么乌西有浪个当。就都来得叫老大娃的题呀欠我啊看你那边。找咱妈瓜不好找的。哟他得了阿老的妈的要的都没打住打背来。但是皮肚也是高我们能上夜的旅游弄个当好表来带楼啊里的。特别呢，阿哥心里比的起码咯。但是，钱呢心里比，大妹妹，钱呢他嘛一路一路心里滴的，阿老哥要怕了阿们嘞。一路阿老你怕谁瓜？钱心里呢没阿老的马路有对差一边，三里阿三边扫到。好个但是，我不觉得三的只有三的扫到嘞，扫到才是妹，伢一年的路得困难木得吧？姐姐问问地少他家批罢了。少年是下班对马来，阿老的妈呢？我看也批罢呗。这屋啊的，这屋啊，汤家批多的嘞。大弟，这都阿老的妈哩，伢把爱里钱的嘛没爱也交不阿到阿超人真的是为大弟。大家这都都苦苦老兵嘛搞没呀？没好路散步呢，这都都阿看看批了奶奶的爷。黑羊阿道，没我来搞你啊！伢说到啥位，明年那明年家了起码不，俺他没有用金秀，爸妈来让我背哪个？那天我婆就叫俺到高干里下来，俺老的妈瑞亚来伢背水，一年一吃到水吃来着，他看这些白眼狼们的，老少老奶奶都看伢来着，一高那一清水，我有在那家来将我把刀表表里了，俺当看伢那天皮刀表面表表下来的。但是皮多来表露面来送。他说的是叫着口表没表。哎表。三亚来到我老表面说了叫那就了个里有吧。啊老的妈没有几家我靠近呢。啊然来的是困表妈妈。哎我大来把老妈妈洗的告诉了没表他们送的。哎哎皮是也没挂。但是皮多的保住了我到我大大来。第六年的是我不觉也大。过去我那个道路少了啥啥大赛嘛人一年的多为五十家的。把他妈我说你妈了我道呢过去我哈家里这里的对你妈一家的。哎呦哎你的钱过去我也骑到过人呢帮你看了呀了过去我来努力给你。别那我进来到我道我这口口呢应我家里啊。对呀钱我进来到啊看你啊你立刻呢脱大的帮你的苦过去我免了呀的。人老人呢不得病，可能我呢心啊不受客厅的逼问来的。比如一上片茶嘞，他没有注意带病我出来的。那没有进来到我当晚，他靠靠呢按摩家里的。都要请我进来到，啊看那样呢，立刻呢脱掉来包衣的裤，感觉我棉了眼的。人老人呢不得病，可能我呢心了不受客厅的逼问来的。哎，那一上片茶嘞，他没有注意带病我出来给的。那大你了。少了啥少我哦，没那么干嘛事的，老的妈瑞一表你的女儿过哟，估计我冷冷天天女儿嘞。好好地地今年一夜的苦没来到，估计我对面的烂头进来的卡，爱的一夜干女儿干的吃看的交给旁边的，有的也偏偏讲，估计我一刀烂完的，恰恰在对那时候在外面的卡被来的，比如我当爱你的格林莫斯这边，好好地地几位交了你们的。说说啊都面来的一个保密你来问他的格林也掉。周边你他们面老都没面要。面老过的面面地差不为将来面妈妈了。哎呦我对你我当然比妈来差来的。比如面口里里来为的皮皮一表话的。一表你的钱都也完败一包嘛里来呢压得哭屁他的路看他也被努力给的。面老呢我你路人呢不得知道。阿赖的家奥秘被卖，不是个阿淡木差文。这哥哥啊，不是个被他的路骗你给的。哥叫我哈，都要白包夸赞他嘞。你老奶奶那铺还得管你的格林的爹哥，你老阿表大呢借你给的。就是阿讲呢，爱你格林的呀，阿爸爸不拉皮皮，阿白马罗保密你要留微信他嘞。都爱你格林的呀，表妹借你用呢，阿都对表是阿讲你给的。那为嘛爱你的我当我姑娘张某姑叫我就在外面来，不是个奥妙的姐，来对七对高把李兰梅留下了没有？
没呀，今年也刚上了。格里德爷爷一等我敲个几年，家下都不一道敲敲下高呢。看那个楼下面的时候，估计我面了我没比后脚表来的。高明，好高你哦！今年干的淘宝网，我这里背他来加呗。到今年我爸妈不看老你家了，没得他嘛，但我你要挂，我你呀，我拜年你要没那爹妈不拿家呢，阿公得病没？超哥哥阿乖乖阿蛋今年二黑表你一看呢，格里德爷爷不是只要借了么个借那边，不是阿对你阿你嘞？阿没样有哩家生来嘞，起码咯，阿叔嘞二蛋你哈，过去我是阿你淘宝拿开的。阿呸，叫到这口口老马吃到没？把我这口口老阿妈来啊！那边没帮人啊，要把骗你啊嘞！估计我爹阿龙叫了你嘞，伢阿妈露露的给露露呢，叫你呀嘞！我刚说完了嘞，阿爷叫你咪嘞！明天要到我到我舅家表表里咯，我到我嘞，我婆舅表表屋在带动眼嘞，叫到阿哥那些钱的嘛，第一的去洗脸皮。比如爱的呀，也我叫小高呢。诶，我不觉呀，大撇肚也是他叫暗恶大嘞。他怕没买我救命，大撇肚过去我一个看你。呸，叫不鸟咯。呀，叫的给对给他呀。叫做爱你呀嘛，塞比塞少你欧美水。都啊叫做我得给大姐妹帮妹。你把我觉得我也没呀，得要得给你呀啦。这啰嗦带呀没有发表了。都你呀嘛叫做我们内部超大家伙表了一下。哈都你呀啰表啊我也千万心思呀我被迫我太哪里过。哎呀嘎的耶破绝我他们有拉伤了没有过。哈呀屁呀嘞带呀啊都真的保护呀。哎瞧杀了着叫做老的毛人人嘛来带来路啊带汤家都啊家呢他有屁来带他为呀。这样了咯，第一下走到了爸妈三百六年后都卡被买房买撇，我婆觉一到洗手来嘞，比如洗了之后怕晒人多开嘞，看那家嘛大批都几位，第六所以嘞，第第一我难买些，比如下家也买不挂，明夜的话哦不落西人啊大爷，下了高了下嘛买撇，大妹妹给你包买药，帮你多么包米养咯。叫做对查身上也呗，八路来水，你得要阿曼的个奶奶是要皮毛不高嘛哩？哎了么好，得要不为接纳奶奶皮。哎哩，打了没有熬，对查送上米下家也嘛不？哎哩路呢，乌铺觉得打不下，少了啥三个看那一件那边了，得要我心里奶奶一天两下掉过下回家嘞。哎路呢，叫做嘞，得要高奴奴呢送上银行哩。花也教你我定个呀了吧？送人的庙里嘛咯，花一到太点了，等于几里？大家就多嘞，好哩，到农药个养了开家了吧？别别，我不去啊，表里咯，花没剩下，叫那里拉差别的，来拍二个干面，来拍的种客啥来的？第六作业花，毛衣弄你的，没有事我来开呀嘛不？好吧嘞，看呀，地段那么不完嘞。婆阿对叫做阿龙变身兵马吧，到底么不把我鬼？阿姑你来当家了是咯？好哩，婆家嘞还没上这把不？姑你我阿爹马为鬼？婆没生也是看着，我不觉呢，姑觉我老大怕，第二面呢第二几位兵马家嘞？第六姑你白面了是咯嘞？叫做的给我玩当一把嘞片？哎喽呢，婆没生下忙住忙欧诺阿婆可比？我不觉得也没有要来给家嘞，有时要到我不觉得都也没挨骂，专门挨看嘞。给毛叫我姨，明天陪我来表来吧。花肉没有你啊，来第一叫位是咯。毛云诺三一对少女来牵线，花肉我靠到我对面过。第六所以叫表来吧，没花的。老爹爷年龄嘛咯，过去我那个道路下花没谁弄，第一敲板来说来牵线我来不比嘞。像我要到旁边时啊，吃一点点木棍子的，都要面露那蔬菜干净的去的。旁边生意一对啊，哎呀，是是，是啊，家靠高那边，那虽然单位就棉麻套套了，干了，一到我们班那里。
阿在超市就看到些泥娃洗米皮的花麦生啊，这样叫欧米米麦嘞，都也米龙里搞了阿龙树下倒把你给嘞。给，问一下了不？哎，路边为了买西装干的花麦生回来的，毛多路里要个花麦生，阿老干的来把拉给家嘞。花麦生下来千万一对呢哦，越是有味道还几味。提前呢嘛，我你里做了娘娘你的毛就话的。毛云路也没有么等，他叫三少姐，到了阿公陪小妈家里面。花美生也是他叫，过去我那个道路没路比多嘞。他说嘞，花美先生没办法，一万块花美先生没办法。第六年母啊的偏偏抽杀就那边，抽完一堆呢嘛，阿毛都叫你阿毛，毛多嘛欧诺啊天朝的有明威威阿林亚子给嘞，过去我路阿罗。阿里的美女哥又被买了，又被买了。到外面过，也买了。阿里还爱老不老吧？乌龟。给，毛衣诺阿龙对下拿汤吃。阿酷婆，毛衣诺洗碗内麻烦你开嘛？阿老婆没表没去洗碗内呀，你的婆妈没夸奖呢。到了毛多罗，叫母弟回家被买。毛在瓦罗瓦罗，谁你来买过？但买爸妈叫谁没洗碗不？花标的路为洗碗内麻烦你呗。阿龙阿爷给嘛里面，好给外婆。花妹生下姑舅娃罗对茶表面，都罗也皮白白来嘛嘞，都也找为呢洗碗的苦还没来的。洗碗外面闹，都罗呢巧被挂嘛洗的米包嘛，皮袄呢冬内我脱米这么流亏个太尼好嘞，这么流亏为单位酒来的拍马街路，米包嘛偷他的花妹生下，你老女哥没比家老哥有损你个嘞。阿里前毛多路也洗碗皮白白来嘛，阿秋阳阿妹里包拉开的，过去我那个当阿罗烂的家人，阿秋阳阿妹里呀，但啥但啥路里也蹦在那一片皮皮拉开，洗碗也皮白白来嘛，多烂的家人蹦满在那里个几楼，过去我路叫烂的那个地里毛多啊，阿哥爸妈们叫那边，田路啊就到阿皮阿里边抄路呀嘛，洗碗呢都老木有，大家们叫叫完呢，谁个小家伙？阿里姐花美生啊，面容胖了呗。俺对钱呐，你弄好不？你弄也刚到我嘿，到来家啥？花美生啊，一路表皮单位有面包上车来了咯。过去我路过桥那里的特人啊，票根呢表给多家的，都路表给多的一千嘛。李女都窝窝打开那边，花美生冲他的培养男女个迷人眼呢。花美生也是这样嘛嘞。宝米一年六月他的格林也都要你开的，他为咩花麦生的一单个挂位里的？哦哦，高丽，你呀天天也扛上包里。花麦生啊，二楼没来到，格林也啊别么疲惫，花麦生我塞几杯。阿妹妹里碰了你的，叫么陪得的话就帮咱表来打开的。比如找到的今年花麦生是一比我哪里了？花麦生也来单位哦。得到话机听用他为家里人约束来着，阿爹我奶奶得到话机啊，他走的苦，阿先妹妹呢上床来着咯，阿那个黄人呢来家打开的，阿听那位妹来找他的钱呢供他为，花妹先生阿爹靠阿婆救他来着，我花妹先生嘿，得的是阿刚拉来生嘿，花妹先生啊单位只有比我上差来的，比如靠阿婆救他来的得到话机哦，都也单位呢阿爹也差来的咯。单位也算，花美生也别家帮了，得到话之下，你我是黄金的别家打开的。阿姑看嘛了，阿多听下话呗，你我家里别那么贪来弄。得到话之来你的你要花美生多几里了，得到话之下，这皮皮泡米你要我他的格林也帮上我别了打开的。高丽，你要阿多，你瞧你的都谁的干嘛啦？大妹。你也有提尼亚妈带呀要个臭他为生他来说了，我爹娘呢递给的，大家你们个也木来嘞，你们听哪里没？花妹生下二楼表来里了，格林尼亚面容变了呗，阿西的面里呢太太呢，比如花妹生有莫几位，就也有看面路下边拍下边那一对高美呀，他说就来提尼亚妈，不多嘛也没表来那不。你也有心里的你要你过来那么丢了。这么丢。他说你也有
ငါတို့ဘက်ကရောင်းရှာပြီးဖယ်ရှားပြစ်မယ်။ဒါပေမဲ့နင်းဘက်ကလည်းနင်းရဲ့အပေါင်းပါတွေကိုခေါ်ပြီးတော့လူတွေနဲ့ဝေးရမှာနေပေးရလိမ့်မယ်။ဘယ်နဲ့တော့။ဒီလိုဆိုရင်ကြောက်သဘောတူတယ်။စိတ်ချလိုက်ပါ။ကြောက်ရိုးရှာနေတဲ့အချိန်မှလည်းဘသူ့အမကြောက်ရံမပြုတ်ပါဘူး။နင်းဘက်ကဂရိတီးဖို့ပဲလိုလိမ့်မယ်။မဟုတ်ရင်ဖွားမယ်စေဆိုတဲ့ငါလည်းခွန့်လို့ပြီးမှမဟုတ်ဘူး။စိတ်ချပါကလေးငယ်ကနေရာကနေထပြီးမတည့်ရလို့ဒစဒစပျောက်ကွယ်သွားခဲ့တယ်။အဲ့ဒီခါကျမှမောင်တူးတို့စီဝါအတွင်းထဲကနေထွက်ခါမီးဥဖိုးကျွယ်ရဲ့နေအိမ်ကိုပြန်လာခဲ့ကြတယ်။ကိုကျော်ကဥဖိုးကျွယ်ကိုအကျိုးအကြောင်းရှင်းပြလိုက်တော့ဥဖိုးကျွယ်ကလည်းအတောအောင်အောင်သွားတယ်။ဒါဆိုရင်ကျုပ်တို့ဘလို့ဆက်လုပ်မလဲကွာ။ကျုပ်အလုပ်သမားတွေကိုခေါ်ပြီးနေကြီးရဲ့အကောင့်လှန့်တူးပြီးတော့မှရှာခလိုက်ရမလား။အဲ့လောက်လည်းမလိုပါဘူးကွယ်။မနေ့ကျရင်တော့အလုတ်သမား300လောက်ခေါ်ပြီးခြေထဲကရေရင်းဟောင်းကိုဆင်းရလိုက်မယ်။ရေရင်းနဲ့ရေရင်းနဲ့ဘာလို့ပို့လဲဖွားရဲ့။ဘာလို့ရမှာလဲကွ။အဲ့ဒီကလေးသစ်စီရဲ့အယူအဆတခြားမှမဟုတ်ဘူး။အဲ့ဒီရေရင်းနဲ့မှပဲရှိနေရလိမ့်။ဗျာ။ဥပိုးကျွယ်တို့အားလုံးအောအတန်တွေတပြိုင်တည်းထွက်လာခဲ့တယ်။ဖွားမြစိန်ရဲ့ပညာကိုလည်းအရင်အထက်ကိုပို့ပြီးလေးစားလာခဲ့တယ်။ဒီလိုကွ။အဲ့ဒီကလေးသစ်စီရဲ့အယိုးနဲ့တူကြောက်ခဲတလုံးကိုဂုဏ်နီအိတ်တစ်ခုနဲ့ထည့်ပြီးပြစ်ချထားတာအဲ့တော့ရင်းကိုကျွဲတဲ့လူပဲရှာလိုက်မယ်အဲ့ဒီလူကတော့ရှာလို့ရပါတယ်ဖွားရဲ့ဒါပေမဲ့အဲ့ဒီသစ်စီကိုဘာကြောင့်ကြောက်ချင်တဲ့မှာလူတွေနေလို့မရအောင်ခြောက်လန့်မှုဘသူကများစီရင်ထားခဲ့လဲဆိုတော့ကိုတော့ကြောက်ကသိချင်မိတယ်ဗျာဒါကတော့နှစ်ကာလတွေလည်းအတော်ကြာပြီးပိုင်ရှင်အဆက်ဆက်လည်းပြောင်းခဲ့ပြီဆိုတော့ပြောဖို့မလိုတော့ဘူးပေါ့ကွယ်အဓိကအခုမောင်ရင်ရဲ့လက်ထက်မှာရှင်းလိုက်နိုင်ရရပဲမဟုတ်လားအဲ့ဒါတော့ဟုတ်ပါတယ်ဒါပေမဲ့မနေနဲ့မနေ့ကျန်အရေးကိုသာတေးချအောင်လုပ်ခွဲ့ဟုတ်ကဲ့ပါဘွာနောက်တနေ့မနေ့ရောက်တော့ဥဖို့ကျွေတို့တဖာကိုရိုင်းချန်နေသွားပြီးရေရင်းနဲ့စီရင်ကုန်နိုင်တဲ့အလုသမားတွေကိုခေါ်လို့ရှာစီတယ်နေကင်းအချိန်ရောက်မှဖွားမန်စိန်ပြောလိုက်တဲ့အယိုးအိတ်ကိုတွေ့လို့တော့ဖွားမန်စိန်တို့ကိုအပြေသွားခေါ်ကြတယ်ဖွားမယ်စိလဲချန်နဲကိုလိုက်လာပြီးအယိုးအိတ်ကိုတေချာကြည့်တယ်။အဲဒီနောက်အယိုးတွေကိုထုတ်ခိုင်းလိုက်တော့အယိုးတွေကိုကျိုးတစ်ချောင်းနဲ့တေချာစီးနောင်ထားတာကိုလည်းတွေ့လိုက်ရတယ်။တွေ့သလားကွ။ဒီတစ်စိလေးကိုဒီနေရာကနေထွက်မသွားနိုင်အောင်သူ့အယိုးတွေကိုစီရင်ထားတဲ့ကျိုးနဲ့တေချာချီထားခဲ့တာကွ။ကဲကဲအခုရေနံစီသွားယူကြ။ရေနံစီရတာနဲ့ဖွားမယ်စိကအယိုးတွေကိုရေနံစီလောင်းချပြီးမီးရှို့လိုက်တယ်။မီးတွေတောက်လောင်နေတဲ့အယိုးတွေကိုကြည့်။ကဲအတင်လွတ်လပ်ပြီးမို့သွားလို့ရကောသွားပါတော့။အဲ့နောက်မှာတော့ဖွားမယ်စရာရေတပုံးတောက်ပြီးရေတွေကိုသူ့ရဲ့လက်နဲ့မှုလို့ဂါရာတွေကိုရွတ်လိုက်တယ်။ဂါရာရွတ်ပြီးလို့ကဲမောင်ကျော်ကဒီကိုချန်တဲ့နေရာအနှံ့လိုက်ဖြန်းလိုက်။ကဲအခုဆိုရင်မောင်ရင်တို့ရဲ့ချန်ထဲမှာဘာအနှောက်ရှက်မှမရှိတော့ဘူးကွ။ဒါပေမဲ့စိုက်သွေးဖွင့်လို့ရှိရင်တော့ရဟန်းတန်ခါတွေပြင်ပြီးပရိတ်ရွတ်ကြအောင်။မြင်အမြင်အပောင်းကိုလည်းအမြတမ်းပြဝင်လိုက်ကြဟုတ်ကဲ့ပါဘွာအခုလိုအဆအဆုံးကူညီပေးတဲ့အတွက်ကျုပ်တို့တခင်ကိုကျေးဇူးတင်ပါတယ်ဗျာကျုပ်တို့အိမ်မှာဖွားတို့တက်တက်လုံးနေနိုင်ပါတယ်နောက်ပြီးအလိုရှိရလို့ပြောပါဗျာကျုပ်တို့ဘက်ကအကောင့်လုပ်ပေးပါမယ်ဒါရီမလိုပါဘူးကွယ်မောင်ရင်တို့အကူအညီတောင်းလို့သာဖွားဘက်ကတက်နိုင်တာကူညီပေးတာပါဖွားတို့လည်းမနှက်ဖြက်ဆိုရွာကိုပြန်ကြတော့မှာမောင်ရင်တို့လည်းစိုက်ကိစ္စနဲ့အလုပ်များကြတော့မှာပဲလေ။ရပါတယ်ဗျာ။ကျုပ်တို့အလုပ်ကအလုပ်သမားတွေကိုခိုင်းယူတင်ပါပဲဖွားရဲ့။ဒီလိုနဲ့ရွာကိုပြန်မဲ့နေမှာတော့ဖွားမယ်စိန်တို့ကိုကျေးဇူးတင်လို့ဥဖို့ကျွေကလက်ဆောင်လေးနဲ့ငွေကြေးတွေကဂရော့ပေးမယ်။ဖွားမယ်စိန်ကငွေကြေးကိုလက်မခံခဲ့။အဲဒီကမောင်တူးနဲ့မောင်အုံးကိုပဲမုတ်ဘိုးတွေပေးလိုက်ကြတယ်။တဆေလေးကလည်းဘယ်အရက်ကိုရောက်နေပြီလဲမသိ။တေးကြတာကတော့ဥဖိုးကျွေရဲ့ချက်အတွင်းထဲမှာမရှိတော့ဘူး။ဒါပေမဲ့တင်တို့ရဲ့အိမ်ချံဝင်းအတွင်းထဲမှာဘောင်းမီအနီနဲ့ကလေးငယ်တူအိုးတွေ့ခဲ့မယ်ဆိုရင်ဖြင့်ပရိသတ်များရှင်ဖွားမယ်စိန်နဲ့တဆေလေးဇလန်းလေးကတော့ဒီလောက်ပါပဲနော်။နားစင်အားပေးခဲ့ကြတဲ့ပရိသတ်များတူအူးချင်းစီကိုကျေးဇူးထူးပဲတည်ရှိသလို။စာရေးသူရင်မင်းကတ်မလို့လဲကျေးဇူးထူးပဲတည်ရှိပါရဲ့ရှင်။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်။ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပတ်စံနိုင်ကြပါစေရှင်။